မင်္ဂလာပါတတမီမီတို့ရေပုံမြင်နန်းတော် YouTube channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဦးကတတမီမီတို့ကိုကြီးကန်းဘာကြောင့်မဲရတယ်လဲဆိုတဲ့ပုံမြင်လေးကိုပြောပြပေးသွားမယ်နော်အားလုံးပဲသေချာနားထောင်ကြနော်တခါတော့ငါအဲ့တောအုပ်ကြီးတောအုပ်ထဲမှာအဲ့တရိษံနေအများကြီးပျော်ပျော်ရွှင်ရွှင်နဲ့နေထိုင်ကြတယ်တဲ့အဲ့ဒီအထက်မှာကြီးကန်းဆိုတဲ့ကလေးကအရန်ကိုလှပကြိုက်တယ်တဲ့အဲ့ဒီအချိန်တုန်းကဆိုရင်ကြီးကန်းရဲ့အယောင်ဟာဖြူရောင်ဖြစ်တယ်အခုလိုမဲရောင်မဟုတ်ဘူးပေါ့နော်တနေ့မှာတော့အဲ့ကြီးကငါငါအယောင်ကအမြဲတမ်းဖြူရတယ်အမြဲတမ်းကြည့်တော့မလှတော့တယ်လို့ပဲငါအယောင်ပြောင်းလို့ရရင်ကောင်းမှာပဲဆိုပြီးတော့ပဲအမြဲတမ်းတွေးနေတယ်အဲ့ဒါနဲ့တနေ့တော့ဇီးကွက်ကြီးရဲ့လှပြင်ဆိုင်ကိုသွားပြီးတော့မာကြီးဇီးကွက်ကြီးကျမရဲ့အမွေးတွေကိုပန်းရောင်လေးစိုးပေးပါလားကျမဖြူရောင်အမွေးတွေကိုမကြိုက်ဘူးလို့ပြောလိုက်တယ်မာကြီးစီကွက်ကလည်းကောင်းပါပြီဆိုပြီးတော့ကြီးကပြောတဲ့အတိုင်းပန်းရောင်ကိုစိုးပေးလိုက်တယ်တဲ့ကြီးကလည်းသူ့ကိုယ်သူမှန်းနဲ့မှကြည့်ပြီးအရန်ကိုသဘောတွေကျနေလေတဲ့အိုးလှလိုက်တာလို့သူ့ကိုယ်သူချီးကျူးနေတယ်တဲ့မကြခင်မှာပဲမိုးတွေကရွာရောမိုးရွာတော့မိုးတွေကကြီးကရဲ့ကိုလုံးပေါ်မှာဆိုးရွှဲနေအောင်ရွာလိုက်တော့အယောင်ဆိုးထားတဲ့အပန်းရောင်တွေအကုန်လုံးကျွတ်ပြီးတော့မူလပင်ကိုအဖြူရောင်တိုင်းပြန်ဖြစ်သွားတယ်တဲ့အဲဒါကြောင့်မလို့ဇီးကွက်ကြီးစီကိုပြန်သွားပြီးတော့ဒီတစ်ခါတော့အပြောင်လေးစိုးပေးပါအမရဲ့အပန်းရောင်ကအယောင်ကျွတ်လွယ်တယ်ဇီးကွက်ကြီးကလည်းကြီးကန်းပြောတယ်လို့ပဲသူ့ရဲ့အမွေးတွေကိုပြာရောင်လေးစိုးပေးလိုက်ပါတယ်တဲ့မကြခင်မှာပဲမိုးတွေကထပ်ရွာလာပြန်ရောအဲဒီခါကြီးကန်းရဲ့ကိုဘောကအယောင်ကြီးဟာထပ်ပြီးတော့ကျွတ်သွားပြန်တယ်တဲ့ကြီးကန်းကလည်းစိတ်ညစ်ညစ်နဲ့ဇီးကွက်ကြီးစီကိုပြန်သွားပြီးမိုင်းဇီးကွက်ရဲ့ဒီတစ်ခါတော့ဘဲတော့မှမကျွတ်တဲ့အယောင်လေးစိုးပေးပါနော်လို့ပြောလိုက်တယ်တဲ့ဒီကွက်ကလည်းစဉ်းစားမဲရောင်ဆိုရင်တော့ဘယ်တော့မှကျွတ်တော့မှမဟုတ်ဘူးဆိုပြီးတော့မဲရောင်လေးဆိုးပေးလိုက်တယ်တဲ့အဲ့ဒီချိန်ကစပြီးကြီးကမှလေးဟာအမဲရောင်ဖြစ်ကိုပြောင်းသွားတယ်တဲ့ငကိုတော့ကအဖြူရောင်နော်တတမီတော့အခုတော့မာကြီးဒီကွက်ကြီးကဘယ်တော့မှမကျွတ်တဲ့အယောင်ဆိုးပေးလိုက်တဲ့အတွက်ဒီကြီးကနေအားလုံးဟာဒီမဲရောင်လေးဖြစ်သွားကြတာပေါ့နော်ပုံမြင်လေးကတော့ဒါပါပဲကလေးတို့ပဲအဲ့တော့ဦးရဲ့ဒီ channel ကနေပြီးတော့ဒီပုံမြင်တဲ့တော့ channel ကနေပြီးပုံမြင်နေအများကြီးနေ့စဉ်ပြောပြပေးတော့မှဖြစ်တဲ့ကြောင့်မလို့တတမမီတို့လာပြီးတော့နားထောင်လို့ရတယ်เนาะအားလုံးပဲတတ